ရန်ကုန်တောင်မွေမြို့နယ်မေတ္တာညွန်ရက်ကွက်တန်သူမာလန်မြမကုံရောင်အေယာဝင်းရှိမြို့ဦးပရိယတိစာတင်၌အတွင်မှာနိုမာလာ၁၈မနက်၉နာရီကဘုံပောက်ကွဲခဲ့တာကြောင့်ကျောင်းနိုင်စီအရောပြန်လည်တော်မူသွားတယ်လို့မြို့ကနေစီကနေသိရပါဗျ။ပြန်လည်တော်မူသွားတဲ့စီအရောဟာတက်တော်၅၈နှစ်ဝါရော၃၈ဝါရှိပြီဖြစ်တဲ့ရက်ကွက်တန်ခါနာရီကဥက္ကဋ္ဌစီအရောဥညာဏဝန်သားဖြစ်တယ်လို့ကျောင်းနယ်နီးစပ်သူတွေစီကနေသိရပါဗျ။ကျောင်းနိုင်စီအရောသတင်းသုံးနေထိုင်တဲ့အခန်းဘေးမှာဘုံပောက်ခဲ့တာဖြစ်ပြီးပောက်ကွဲမှုဖြစ်စဉ်ကြောင့်အခင်းဖြစ်နေရမှာပဲပြန်လည်တော်မူသွားတယ်လို့တက္ကသိုလ်ကပြောပါတယ်။ဘုံပောက်ကွဲမှုနဲ့ပတ်သက်ပြီးကျောင်းတိုက်အတွင်းမှာရှိတဲ့ဆရာတော်တန်ဃာတော်တွေကိုစစ်တပ်နဲ့ရဲတွေကစစ်ဆင်နေတယ်လို့အုပ်ချုပ်ရေးနဲ့နှိစက်တဲ့သတင်းရင်းမြစ်က DVB ကိုပြောပါတယ်။မြို့ပရိယတ်တိစာတနက်အတွင်းဘုံပောက်ကွဲမှုနဲ့ပတ်သက်ပြီးဘယ်အဖွဲ့ဘယ်သူတွေကလုပ်တယ်လဲဆိုတာကိုတော့မသိရှိရသေးပါဘူးရှင်။